ကျွန်တော်တန်ရှင်းလုပ်တဲ့အနေထားမှာလည်းကျွန်တော်ဒီတန်ရှင်းလုပ်တဲ့လူပေါ်လဲကာပါဖြစ်ရောပြီးလို့ရှိရင်လက်ရှိခီးသွားပြည်သူတွေလည်းအဆင်ပြေရှုံးမရအောင်ဆိုနေထားမှာကျွန်တော်တန်ရှင်းလုပ်တဲ့လူတွေကလည်းလက်ရည်တွေဆွတ်တယ်ပြီးရင် mask တွေတက်တယ်ပေါ့နော်ကျွန်တော်ကားလက်တန်းတွေလက်ရန်းတွေပြီးလို့ရှိရင်ခီးတဲ့အများဆုံးထိုင်တတ်တဲ့နေရာတွေပေါ့နော်အဲ့နေရာတွေကိုဆေးဖို့အတွက်ကိုလက်ဆေးဆက်ပြပေါ့နော်လက်ဆေးဆက်ပြရည်ပေါ့အဲ့ဥစားနဲ့ကျွန်တော်လုပ်ပါတယ်ကားတစ်စီးမှာကျွန်တော်တနေ့ကိုအဲဂိမ်းကိဖျား3ကြောင်းပေါ့နော်သုံးချောင်းရှိဥစ္စာမှာကျွန်တော်ဂိင်းရင်ကနေထွက်တယ်ပြီးလို့ရှိရင်ဂိင်းကိုပြန်ဝင်တယ်ပေါ့အဲ့ဒီထားမှာလည်းဂိဖျားကလည်းသူတို့ရှိဝင်လာတဲ့ကားတွေကိုလည်းဆောင်ရွက်တယ်ပေါ့နော်အဲ့ဒီထားမှာကျွန်တော်အသွားပြန်ဒီမှာဒီကားဝင်လာတဲ့အချိန်တိုင်းရောထွက်တဲ့အချိန်တိုင်းရောကျွန်တော်ကပြန်ပြီးဆောင်ရွက်ပါတယ်1BS မှာတော့အခုဖြစ်နေတဲ့အနေအထားတွေနဲ့ဆိုရင်တော့ safety bind ပို့ပြီးလိုတယ်တော့ထင်တာပေါ့နော်အခုသူတို့ဒီမှာ TV မှာကြော်ညာပေးနေတယ် TV screen လေးတွေပါတယ်ကြော်ညာလေးတွေရဇာတ်လမ်းတူလေးတွေရယ်ပေါ့အဲ့လိုနေရာမျိုးမှာဒီ BS မှာဟိုဘောဝူဟန်နဲ့ပတ်သက်တဲ့သတိထားရှောင်ကျဉ်စရာလေးတွေသတိပြုဖို့အရာလေးတွေကိုကြော်ညာပေးမယ်ဆိုလို့ရှင်ပို့ပြီးတော့အစီအပြေမယ်လို့လည်းထင်တယ်တော်တော်များတော့အခုကတော့ယောဂဘိုးကြောက်တယ်ဆိုပေမဲ့လည်းဟိုစောင့်ဝင်နေရတွာလာနေတဲ့လူတွေအများကြီးရှိရလေဒီဥဒ္ဒယကိုကြောက်နေလို့အိမ်မှာထိုင်နေလို့မှမရတာအများရဲ့အတိုင်းအတာမှာစောင့်ဝင်နေရကြောင်းတွာလာနေရတယ်တော့ရှိပါတယ်ဟိုလုံးဝပြတ်သွားတယ်ဆိုတော့မရှိပါဘူးအနည်းနဲ့အများပေါ့နော်ခါတိုင်းရံငန်းလုံးတရာမှာဟို80 80% လောက်ကတော့တွာကြလာကြပါသေးတယ်20%လောက်ပဲတိတ်မတွာကြတာပေါ့နော်ကျွန်တော်ဒီနေ့နဲ့ဒီနေ့တန်ရှင်းရေးတွေရေးဆေးတဲ့ဖွဲ့ကလည်းရေးဆေးတဲ့ဖွဲ့မှာတန်ရှင်းရေးတွေလုပ်ပေးတယ်ကျွန်တော်ကလည်းဒီကချပေးရတဲ့စေဝါပစ္စည်းတွေနဲ့တုတ်တင်ရှင်းလင်းပြီးတော့ဟိုခီးတင်ကိုရဲ့စီနီယာကြတာနဲ့အဲ့တော့မှပဲကျွန်တော်ထွက်ခွာပေးပါတယ်။ဒီလေဝင်လာတဲ့ရေမောင်းတိုင်းလေကျွန်တော်လက်ရှိလက်ဆေးထားထားတယ်။ဟိုပိုးသက်စီပေါ့နော်။အဲ့ဒါထားထားပြီးလို့ရှိရင်သူတို့ဝင်လာတိုင်းလေတန်ရှင်းရေးလုပ်ခိုင်းပါတယ်။ဆေးရတော့ကျွန်တော်ဓာတ်တော်ပေါ့။ဓာတ်တော်နဲ့ပြီးလို့ရှိရင်ရက်ပြန်ပေါ့။ကျွန်တော်လက်ရှိဟိုဝယ်ဖို့ခက်ခဲတဲ့အခြေအနေမှာရှိနေတဲ့အတွက်ကျွန်တော်ကကြိုတင်ပြီးတော့မှလွန်ခဲ့တဲ့3ရက်4ရက်လောက်ထဲကပေါ့။ကြိုပြီးတော့မှကျွန်တော်ဒီBBI စေဝါဆက်ရုံပေါ့သူတို့ဒီစေဝါဆက်ရုံကလည်းဝယ်တယ်ပြီးလို့ချင်းလက်ရှိကျွန်တော်တို့ဒီရက်ွက်ရဲ့နဲ့နီးတဲ့စီးဆိုင်နေပေါ့နော်အကုန်လုံးမှာလိုက်ချိတ်ပြီးရောမှအဲကျွန်တော်ရင်လန်းနေရောမှအဲ့လိုမျိုးကြိုပြီးချိတ်ဆက်ပြီးရောဝယ်ယူပါတယ်အဓိကတော့ကျွန်တော်တို့လက်အိတ်ကတော့ဟိုဝယ်ရတာတိတ်မခက်ခဲဘူးအဓိက mask ပေါ့နော် mask ရယ်ပြီးရင်လက်ဆေးရယ်ပြီးလို့ချင်းဒီလက်ရှိဟိုပိုးသက်ဆေးပေါ့နော်ကားလေးပေါ်မှာလိုက်တုတ်တဲ့ဟာပေါ့နော်အဲဥစ္စာတွေမှာတော့နည်းနည်း limit ဖြစ်နေတာပေါ့နော်ဝယ်ဖို့အတွက်ကကျွန်တော်ကဥမာထားရတော့ဝယ်ခြင်းနဲ့အာ10ဘူးဆိုပေမဲ့9ဘူးလောက်ပဲရတာမျိုးရှိတယ်။ကျွန်တော်အဲ့အတွက်ကြိုပြီးတော့မှဝယ်ရတာပေါ့။ရတဲ့ဈေးတော့ဟိုအများကြီးတော့မတက်ပါဘူး။နည်းနည်းပဲတက်သွားတာ။ပိုင်းကြရင်ကျန်းမာရေးဝန်ကြီးဌာနကလည်းထောက်ပံ့ပေးလိမ့်မယ်လို့ထင်ပါတယ်။ဘာလို့ဆိုတော့ကျွန်တော်ကလက်ရှိနေထားအရကျွန်တော်ကလှုပ်ရှင်ပေးမယ်လို့ဝယ်လို့မရတဲ့နေထားတွေလည်းရှိရပါဘူးနော်။အဲ့နေထားတွေမှာတော့အခြေတဝန်းနဲ့နောက်ပိုင်းကြရင်ဝယ်ပေးကြမယ်ဒါမှမဟုတ်ထောက်ပံ့ပေးမယ်။အဲ့လိုမျိုးဝယ်ယူခွင့်အရေးအတွက်အများကြီးprotest ပေါ့နော်ထုတ်လုပ်ပေးနိုင်မယ်ဆိုလို့ရှင်တော့ကျွန်တော်စင်ပြေပါပါ